မင်္ဂလာရှိသောနေ့ရက်လေးပါရှင်ယခုမိတ်ဆက်ပြီးမယ့်အင်ချန်မီဒေတာလေးကတော့လက်တလောဟစ်ဖြစ်နေတဲ့တကုံမျိုးတစ်မြောက်ပိုင်းမှာရှိသောပြင်ဆင်မီအသစ်နေထိုင်လို့ရတဲ့လုံချင်းအတိုက်အသစ်အယောင်လေးပဲဖြစ်ပါတယ်ရှင်ဒီအိမ်လေးရဆိုရင်တော့ဖြင့်မြောက်တကုံရဲ့ mainland မှာတစ်ခုဖြစ်တဲ့မန္တလေးလမ်းတဲပေါက်တဲ့နေရာမှာတည်ရှိတာကြောင့်တွားရေးလာရေးလွယ်ကူအဆင်ပြေကောင်းမွန်တဲ့အိမ်လေးပဲဖြစ်ပါတယ်ရက်ွက်ကလည်း29ရက်ွက်ဖြစ်တာကြောင့်ထွေထွေထူးထူးသိရှင်ပြရစရာမလိုတဲ့နေရာလေးလည်းဖြစ်ပါတယ်ရှင်ပေကျေကတော့82ပေပေ60ရှိတဲ့အပြင်တောင်းခွက်ပါဖြစ်တဲ့အတွက်အင်တန်မှကောင်းမွန်တဲ့အကွက်လေးလည်းဖြစ်ပါတယ်။အိတ်ခန်းကတော့မတ်စတာတခန်း single လေးခန်းဖွင့်ထားတဲ့အတွက်မိသားစုဝင်များများလည်းနေထိုင်လို့ရပါတယ်ရှင်။ပိုင်ဆိုင်မှုကတော့ခရီးမီပေါက်ဖြစ်ပြီးအိမ်မျိုးစားကတထက်ခွဲအစီအမျိုးစားလေးပဲဖြစ်ပါတယ်ရှင်။အရောင်းစင်းလုံးကတော့သိန်း 6,900 ခေါ်ထားပြီးတော့အလျော်အတင်းရှိပါတယ်ရှင်။ဒီအိမ်လေးကိုစိတ်ဝင်စားတဲ့ဆိုရင်တော့ကျမတို့ Great Peter Theory ရဲ့ Estate Company Limited တို့ရခုပဲဆက်သွယ်လိုက်ပါရှင်။